YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိတ်ဒေသကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကဆက်သွယ်ဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နှင့်ငွေဒဏ်32ရက်လုံးဖြင့်ကြားသင့်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်လူစမ်းကြီးတမိန်မပဲပါလေမြက်ကွာရှင်းခွင့်ကိုအထက်စီးတောင်းတာမရဘူးကွာဟမ်လုံနေတဲ့အနှစ်20လောက်တုန်းကငါမှုဦးမလဲနဲ့မင်းလူလေကြတာကိုခေါင်းကိုခံခဲ့တာအခုတော့မရတော့ဘူးဆရာမကြီးတင်မင်းလည်းပြင်ချင်တတ်သွားပြီသူများတော်ပြန်တဆင့်တင်မင်းနဲ့ဆရာတစုဖြစ်သွားပြီမင်းကကွာမပေးနိုင်ဘူးလုံးဝကွာမပေးနိုင်ဘူးတင်တယ်မင်းမဖလို့ရှင်းပါလေရှင်းကိုရှင်တော်တော်အထင်ကြီးတာပေါ့တော့ဘာမှမပေးရတာဘူးပဲဟင်းရှင်းော်လေကျမကွာရှင်းပြက်ဆဲပါမဲဆိုတဲ့စကားတလုံးမှပြောသေးဘူးဟာအဲ့လိုလုပ်လို့ရယူလားကွာသိရတာပေါ့ရှင်ဘာလို့မရမှာလဲရှင်ကျမအကြောင်းကောင်းကောင်းသိပါတယ်ကျမဟင်းဆိုရင်ရှင်သိမင်းငင်းနေတာလက်မကြည့်တတ်တဲ့မိမမရှင်အတိဆုံးပါငါဆိုရင်လည်းမကြောက်နေတော့ဘူးဟာကြွားကြိုက်တယ်လားကြွားရှင့်ကိုကျမတားလိုက်မယ်အထင်နဲ့တော့လေရှင်မူရမရလေလာလောက်ပြမနေနဲ့ဒီမှာဟန်ဖုန်းယူသွားရော့ယူပါရှင်စီးနေတဲ့ကားကိုလည်းရှင်ယူသွားလှိုင်သားရတိုက်ခမ်းမှာရှင်နေခြင်းတပဆိုရင်လည်းရှင်နေလို့ရတယ်ရွှေကုံတိုင်းပလာဇာမှာနေခြင်းနဲ့ဆိုလည်းရှင့်စီမှာတော့ရှိတယ်မင်းအမေကမင်းကိုငွေးကန်နေချင်းရင်တက်လှကြီးရဲ့ဆိုပြီးပေသီးတွေချိန်ဝင်တွေကလန်းပေါင်းဆက်တွေအစိမ့်လိုက်များမြို့ချသလားမသိဘူးမင်းကောင်းထဲမှာပက်ဆန်ရဲ့အတွက်ချဲကလွဲလို့ဘာဆိုဘာမှမရှိတဲ့မင်းမဒီနေ့မြင့်
မင်းလိုမိမမျိုးငါလင်တော်ရတာလीငါနာတယ်ငါဘွားရှုံးတယ်ငါဘွားတောင်းတယ်အမေအမေနဲ့အဖေနဲ့တော့ဇာတိမိုင်းရောက်သွားပြီ။ဒီတော့ကွာကြတော့မလား။အဖေနဲ့လည်းနေမစောသမီးစောပြီးတော့ပြောထားရသနော်။တရားဝင်ကွာရှင်းပြဆင်းရလို့မဟုတ်ဘူး။အဲ့လိုတယောက်နဲ့တယောက်ကွာရှင်းလိုက်ကြမယ်ဆိုရင်သမီးမျိုးဘက်ကဆုံးရှုံးသွားမှာလေရှိသလိုအဖေဘက်ကလည်းနားစရာလေးကြီးပဲ။အဲ့တော့သမီးအမေကအဖေကိုအပြတ်မပြတ်သလိုအဖေဘက်ကလည်းလေတရားဝင်ကွမ်းမေးနိုင်ဘူး။အဲ့ဒါဆိုရင်ဖေတို့ကဘယ်လိုဆက်သိရမှာတရားဝင်ကတော့လင်းမြန်းဒါနဲ့ဘယ်လိုမှမပတ်သက်ကြတော့အလုပ်သဘောအရတော့ပတ်သက်မယ်သမီးအမေကအဖေရဲ့အလုပ်ရှင်အဖေကသမီးအမေရဲ့အထွေထွေမန်နေဂျာလင်းမြန်းတော့မဟုတ်ဒါပေမဲ့အလုပ်သဘောအရတော့ပတ်သက်ဟာအဲ့လိုလို့ရလို့လားရတယ်သမီးလောကကြီးမှာမရဘူးဆိုတာဘာမှမရှိဘူးလူချင်းပေါင်းပြီးတော့စိတ်ချင်းကွဲနေကြတဲ့စုံတွဲတွေအများကြီးပဲစိတ်ချင်းပေါင်းပြီးလူချင်းမတွေ့ကြတဲ့မြေจิตတွေလည်းအများကြီးပဲတရားဝင်ရတော့ဆက်ကူအများအမြင်မှာတော့သမီးအမေနဲ့အဖေနဲ့စိတ်ချင်းပြတ်လူချင်းပြတ်အားလုံးပြတ်ကုန်ပြီအဲ့တော့အဖေစိတ်ကူးတယ်ရွှေကုန်းနဲ့တက်ခါမှသွားနေမယ်လို့နော်ဟာဒါဆိုသမီးလည်းလိုက်နေမယ်လေဖေးစင်းစားပြီးပြီဆုံးဖြတ်ပြီးပြီသမီးအဖေနဲ့လိုက်နေမယ်ဆိုရင်သမီးရဲ့သွားရေးလာရေးစားရေးတောက်ရေးအဖေအပြင်သွက်တဲ့အခါမှာသမီးရဲ့လုံခြုံရေးဘယ်မှအဆင်မပြေဘူးသမီးကမင်းကလေးနော်တာယောက်ျားလေးမဟုတ်ဘူးမင်းကလေးဆိုတာကမိခင်ရဲ့အထွေမှုအောက်မှာရှိရမှာဘယ်လိုပဲဖြစ်သမီးဖြစ်နေမလို့ကျွန်တော်သမီးအဲ့လိုစွန့်ကြည့်မပြောနဲ့လေသမီးစီကိုဖေကခဏလာမှာပဲဟာဟိုမကညအိတ်တဲဆိုရုံပဲသမီးစီကိုနေ့တိုင်းလာမှာဆိုတာသမီးနဲ့နေ့တိုင်းတွေ့မှာဆိုတာဒီကြားထဲမှာသမီးဆက်သွေးနေတယ်ဖေဟန်ဖုန်းဆက်ပေါ့ကဲပါလို့သေးလေသမီးအဖေစကားကိုနားထောင်။သမီးဒီမှာပဲနေရမယ်။သမီးအမေကအဖေရဲ့မယားဘွားမှာပဲရှိနေသေးတယ်။သမီးရဲ့အမေနေရာမှာပဲရှိနေသေးတယ်။ဘယ်သူမှလည်းမှန်တယ်အဖေမပြောဘူးနော်။သမီးအမေကသမီးအမေပဲ။သမီးအမေကမိန်းမတယောက်ဖြစ်နေတဲ့အတွက်သူ့နားမှာသမီးရှိတဲ့တည်းမဖေးသမီးရှိုံနေရင်လာမှာနော်။လာမယ်။ဟာကောင်းလည်းဖွင့်ထား။ဖွင့်ထားမယ်။ဟာဖေးရလိမ့်ပါလေ။သမီးကလည်းဖေးကိုစိုးရင်လို့ပြောတာပါ။ဟုတ်ပါတယ်။ဖြစ်နိုင်ရင်ဖေးကိုသမီးတယောက်တည်းပဲချစ်ချင်တာ။ဘသူ့ကိုမှခွဲဝေမျှတာပြီးချစ်ချင်တာမဟုတ်ဘူး။သိလား။ဖေး။ဟမ်။သမီးရွေးခန်းနေပြီသမီးရွေးဖြစ်ပြီ။ဘယ်လောက်လို့။မရပါဘူး2000လေး။အေး2000ဘာလို့လို့ရမှာလဲ။5000ပေးမယ်။တကယ်ပေးမှာလား။ဟေးလုံးပြင်းနေလေခွန်နေဖြစ်ခင်ဗျားကြီးရစိတ်မပါနဲ့မပါပြုံပြုံနေသားပါဗျာကျက်ဖာကြီးစိတ်ချိုးထားတယ်လို့ပဲလို့ရသူဆက်တယ်နေဟယ်လိုတို့ပြလာအပြုံးနေတယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ခုတော့ကိုတန်းကြီးကိုဖုန်းဆက်ထားရတယ်။ဟုတ်ပြီ။ဟုတ်ပြီ။ဟုတ်ပြီ။ဆက်ခိုင ကြရရလေဒီတော့ငါစိတ်ညစ်တာအဲ့ဒါပဲအင်း
ကိုကမှမနေနိုင်လို့လေဒီတန်းနေခံမနောက်ဆုံးကြလေအင်အားဟာမကြီးလဲထားဒီကလေးမှလေးလဲထားကိုတိုင်းလို့ညီခင်ဗျားပြောမှန်တယ်ဗျာတောင်းလိုက်ချော့ပြဒီမှာပတ်စံမပန်းစားကျွန်တော်ပတ်စံရရှိကြအောင်ကျွန်တော်လက်မှတ်ထိုးပေးငါမိမနဲ့ငါနဲ့အဆက်အသွယ်ဖြတ်ထားတယ်သူ့ပေးရမယ်ပဲဆိုသူ့ပဲသွားပေးဟုတ်အမမှားလိုက်တယ်ဆရာကသွားပေးလိုက်ပါဆိုတော့ငါမယူငါယူရင်ငါ့ကိုထခိုင်းနေတယ်ဆရာကျွန်တော်စာပါကြီးပေးလိုက်ကိုတေချောင်းပါဝင်အေးကိုနေမရတော့ပါဘူးဒီမှာဖေးရတယ်ใช่เลยมาคุณเนาะมาถ่าเนาะพอดีเมียนมาနိုင်ငံမှာပတ်စံนี่တအားချမ်းတာပြီးတော့မိမလက်အောက်ရောက်နေတယ်သူရဲ့ကောင်းမြင်ဘူးလားအဲ့ဘယ်လိုလဲจုတ်ပြจုတ်จုတ်จုတ်ဟောဒီမှာမြင်မျိုးကြည့်တာမိမလက်အောက်ရောက်နေတယ်သူရဲ့ကောင်းခိုင်းလိုက်တာဗျာအခုစာနဲ့လှမ်းခိုင်းရတယ်ပတ်စံဘန်းသွားသွေးမရအောင်ပဲဟွတို့ကဂျုံတယောက်လိုပဲဒီမိမနဲ့တော့เนาะဒီမိမနဲ့တော့ခင်ဗျားတို့လင်မယားကြည့်ရတာစိတ်မချမ်းသာလိုက်တာဗျာခင်ဗျားတို့လင်မယားကြည့်ရတော့စိတ်ချမ်းသာတယ်ဦးတင်ထွန်းတော့ဦးညမင်းတော့နော်အဲ့ဘုံမြန်ကြည်လိုက်တာပြောပြီးတော့ကျတဲ့တော့ဘောလို့ဟင်မြန်ဟုတ်သုံးပြီခင်ဗျားတို့လင်မယားကြည့်ရတော့စိတ်ချမ်းသာတယ်ဗျာနော်ဦးတင်ထွန်းတော့ဟမ်ပတ်စံနေတအားရှိပြီစိတ်ညစ်နေတယ်ဗျအသင်ပေးဦးเยอะตาบ้านี่ชอบตื่นเลยอ่ะเลยอ๋อเยอะมู้ละจริงก็แล้วกว่าอ่ามู้ละเลยตะไนตะไนคันนาอ่ะเออดาဖြင့်ဖဲ့ရိုက်ဖဲ့ဖဲ့မြိုက်ချင်ဘူးဖဲ့ရိုက်တာညောင်းနေပြจุกนั้นนี่ไม่จี้จริงกนั้นนี่ม้วงနေเลยเออจุกแม้มาจองจุกแม้มาจุกแม้มาตู้ลินโลไม่เสร็จสรรค์จุกกูตาผีคายနေเลยอลุตมะจ่านี่จริงก็ไม่จริงน่ะอูยาခင်ဗျားမိမနဲ့ခင်ဗျားအဆင်မပြေဘူးဆိုလို့ရှိရင်ခင်ဗျားနဲ့အဆင်ပြေပါမင်းမယူလိုက်ပေါ့ဗျာကျုပ်မိမကျုပ်ကိုတတ်လိုက်ပါဟမ်အမလေးကိုနေမင်းကြီးဒါကြောက်လဲကြောက်သားပဲမကြောက်လို့မရဘူး तू ကလည်းငါးကောင်းထုနေတယ်မိမဗျာကျုပ်ကိုမှားလိုက်တယ်လင်ငန်းမင်းရကပြတ်တယ်သာပြောတာနောက်တယောက်တော့ထမ်းမိနေတော့တဲ့သမီးကလည်းမှားတယ်အဖေကိုသမီးတယောက်လည်းချစ်ချင်တယ်တဲ့ဟောဆက်ပြီးပြောဟိตั้วมั้ยตั้วมั้ยဒီမှာငါမိတ်ဆွေနဲ့စကားကိုမပြောရသေးဘူးမင်းတို့ကမျိုးမျိုးခိုင်းနေတော့တာပဲအေးตั้วมั้ยตั้วมั้ยကဲตั้วပြီကြိုးတော့ပါပြီသူရဲ့ကောင်းကြီးရဲ့ကြွပါကြွပါဖြည်းဖြည်းတော့ပါဆက်ပါတယ်ဖြည်းဖြည်းတော့ဒီလိုอยู่แล้วกว่านี่มาเอ๊ะอวนว่ามาตะนักกูเฮ้มามาล่ะมันจะซื้อสิล่ะมิสิงาก็ฉันตามูนี่หน่องเนยออกมาเว้ยเต้นออกนี่มาหูมาเปียวเนี่ยเต้นแล้วนายอภิเนี่ยด้วยမယူးဆိုငါစီးပွားပြန်အောင်မယ်
Hello, Pila, let me. Hi, let me be your baby. I'm only a baby. Hey, the mule is the engine in a town like Wajan. Look at the mule, baby. Chong, I'm a little. I'm a little, you malay. Yeah, I woo. Nada, nada. I don't know you, little yon. Shit, don't be me. Hey, now I do be what? Hey, Luna, be kind now. Hey, be kind of me. Say, cha. อย่ามาเวกันเนาะไหนๆๆไปๆไปปิดชาปุโลไม่เอาจ้ะจังหวะนี้จ้ะจังหวะนี้จังหวะนี้ก็แล้วว่ะครับเนี่ยมีนะเองไปๆไปจ้ะๆงัดตะมีอ่ะดูช่องน่ะตัวไปสั่นหลูเลยเนี่ยงาเนี่ยชิดต้องไปมั้ยเปียวชาแล้วก็เนี่ยแล้วก็มีเช็ดเล็บมาตัวไปไล่มีมาไล่มีไล่เจ๊ๆนี่อ่ะมาแล้วก็ถုတ်เลยหลูเนาะ เมฆเค้าเนี่ยอ่ะเค้าตะมี้โหฉิดอ่ะเค้าตะมี้ว่ะล่ะเนี่ยเมฆกูต้องรอบเค้าเนี่ยเข้าไปนู่นเนาะเนี่ยตะมี้เนี่ยเดี่ยวได้สิล่ะอย่าปะสันนี่จะอาเสียเผ่าไม่รู้สิยกเค้าเนี่ยจ้ะเค้าเนี่ยจะเอาเลยสิล่ะอย่าตู้เว้ยเค้าเนี่ยเดี๋ยวๆเค้าเนี่ยจุ๊ดตาล่ะเปียวเค้าเนี่ยไม่ลุ้นไหนอ๋อเปียวเสียไม่ลุ้นไหนไม่ซ้อมมันน่ะจุ๊กก็เปียวขึ้นน่ะแต่ถ้าโหลเค้าเนี่ยเหยียดต่อมาอ
မယ်ကပြောချင်မောင်ဗျာပြောချင်မောင်ဟုတ်တယ်တော့ကျုပ်ပြောချင်တယ်အဲ့တော့ခမရအတိုင်းဝင်းနဲ့မှာဥရဲ့တမိရဲ့ဘာညာနဲ့ဒီအာနာနမအတန်လေးလို့လို့နဲ့ပြောပြနေတယ်မရှိဘူးပြောတယ်ငါကျုပ်တယ်လီဖုန်းဆက်ပြီးတော်တာအာယုံခံစားချင်တယ်ကိုရမင်းရလေဗျာကျုပ်ဝင်နေပြီတော့တိတော့လို့ရှိရင်ခင်ဗျားသိခကြတာဗောခင်ဗျားဘူညီမပေးချင်နေဗျာအဲ့မျက်နှာရင်တော့မျိုးတဲဆိုတော့ကျုပ်ခံပြီးပြန်ဟာလို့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 ပြောလေခါစိတ်ကိုမလွတ်ထားနဲ့ဗျာအလွတ်ထမစိတ်ကိုညှို့လိုက်ဗျာဆန်းကြီးလက်ဆန်းကြီးဟမ်ဒီရနေနေတယ်အကောင်တစ်ပုတ်ပေါ်တော့ဘလို့ဟိုကမွယ်ဦးဆိုဒီကပြည့်အောင်မယ်ဟမ်လုံခိုင်းတာကြာပြီမဟုတ်လားဘာလို့အာမင်းတို့ကလုံခိုင်းစီတယ်လို့ပုတ်ပြည့်နေမအောင်ဘူးကမဆက်နေရောင်းနေတယ်ဟေးဘာနဲ့က35လေးထုတ်လိုက်ပြီးတော့ကပုတ်လိုက်ပေါ့ကွာအေးဒါပဲဒါများလုံးလုံးတယ်စကားများနော်ကောင်းကြောင်းပြောပြောနေပြောနေနေချလို့နိုင်ငံတကာနဲ့လှုပ်လှုပ်နေတဲ့ဥစ္စာအေးကအာစီကိုခုနကဘုံကြီးဖုံးဆက်တယ်35သိန်းထုတ်ပြီးမင်းကိုလာပေးနိုင်မယ်အဲ့ဒါယူပြီးတော့မောင်ကြီးကိုခေါ်ပါတော့မင်းကငါးစီကိုဟိုလေဒီနှစ်ပွေလာတယ်အဲ့ဒီမြောက်စီကိုခေါ်ပါလိုက်ပါဒီမှာအလုံးလာခတ်ဖို့သူတို့လေးယောက်ရွေးပေးမယ်ပြောတယ်အေးဒါပဲအဲ့ဒီမှာဘုံပြောနေဘာသာကြည့်နေလို့ကောလို့ကောလို့ไอ้ดาวะเมียเปียมุดิโอเปียนี่ล่ะไอ้ดาวะอะลุแท้ย่องอะลุตมะนี่ออะเมเฮียเมปะทันอาจารย์นี่ပြောอะเมสึกก็ลွတ်ละมาหมดกูไม่ตั้วจิบูยาลุแท้กูนี่เมเคเมียสึกดิโหยอกดิยอกยอกนี่มั้ยซาเคเมียอยู่ได้เมมมาเคเมียเปียแล้วซีโอเลยบาล่ะเปียหุเดฮะด้วยเมไม่ทีบูดิเมมมาจุกอนาคตไม่คันดอกวูยาบาพี่รู้เลยဟုတ်ခင်ဗျာတီးပြီးတိုက်ထပ်ပြီးမပြောချင်တော့ပါဘူးယာအခုလည်းတမီးကမရှိတော့ဆိုတော့တွိုင်းဟိုကထုမှာစီယုံကြီးလည်းယာစီယုံနေဆိုတာလည်းလွယ်သေးဘူးယာဟမ်တမီးကချောင်းသာပြန်လာတော့တဲ့အချိန်ကျမှတမီးကိုမုတ်ကလေးပါလေးပန်းပြာပြီးတမီးစီသွားတယ်လို့မိမကတ်ရစ်ပါခင်ဗျာဘောယာအမွေလီနေမင်းတို့ဖြစ်ကြတော့စိတ်ဝင်ကြီးပါယာရောင်းလာသမီးစီလာတာမလားရှင်ဘာမှအပေါ်စကားတွေလာပြောမနေဘူးဩဟင်းမြေ
ตะบี้ได้มาอีกบาละบ้ามาไม่อยู่ไปบาละเดี๋ยวอาทิตย์ก็ได้มาจริงๆๆไปบาละมากวาดจุ้มมันซุโลเว้ยบาเฮ้ยเว้ยบาพี่อย่าเล่นมาดอกอ๋อเบสิกอย่าไปนี่ตู่เนาะเออมีตะเกียบเลยบาเออซุโลดูบาละมาอ๋อดิฉันก็เดี๋ยวต้องมีจ่ายบาไม่ได้มาจ่ายไม่ได้เฮ้ยอะไรตะบี้อ่ะฉันก็ไม่มาดิพี่ฉันก็มาจ่ายอ่ะนะคาเวลาก็โกฉิดตัวมีเล่ดฉิดเล่ดอะไรเวลาเนาะอ่าพี่อ่ะไอ้อะไรมันไม่ตีหรอกแกมีไม่จ่ายเน
စီတို့နဲ့မပူပေးလိုက်ကြရမလားဟာမူပွေးတော်ကြစေကြိုက်ရပါဘောဟိုမစ္စတာကေတာလည်းပို့ပေးဦးနော်ဒီနေ့ညမစ္စတာကေတာမှာအဲလစ်တာမောင်ပြေရသမီးကြည့်ကြလို့ကဲဒီမှာသမီးတို့အခုချိန်ရစပြီးတော့အဖေကိုသမီးပိုင်နေခိုင်းနေတယ်လားခိုင်းတော့ကဲကျင်းလာပါလားလာပါမနာပဲအဲအဲ့လေမိဘရောက်ကြောကျွန်တော်ကကောင်းပြောပြခင်ရမယ်ယူနေပတ်တ်နေတာဟာမုန်းနေပါဗျာဟာလာပြောလာပြောလာပြောကျောက်တူရဲတရားဆွတ်တွေ့နေညာရစ်တော့ဘလို့ဗျာဟာခုံမီတွေ့လေဒီမှာထိုင်ရည်ရာအာမဖက်ပြီးထိုင်နေကျောက်တူပဲခိုင်အကုန်ကျို့တော့ပေါ့ရပါတယ်ဗျာတော့ပါဗျာဘယ်တော့ခင်ဗျာမိဘကိုခင်ဗျာဆေးကြည့်ကြပါဦးကျွန်တော်လီဒီယာအကတ်ကိုမခံတော့ဘူးယူအခုသမီးနဲ့သာတွေ့ပြီးတော့ပြန်လစ်သွားဒီတသက်တော့မိမန်နဲ့အစီအပြေဖို့အကြောင်းရှိတော့မိသားစုဆိုတဲ့ feeling ဒီတသက်ရအောင်လို့တော့ဟုတ်ကျွန်တော်အခုကျုပ်စိတ်တဲ့ဖြစ်နေတာကိုပြန်စဉ်းစားကြည့်တော့ကျုပ်အာယုံထဲမှာကောင်းကောင်းလေးတွေမဟုတ်တော့ပြန်ဘူးဗျာဟမ်ဘလို့အခုသူတို့မေးဆိုသူရဦး1028နေကြာသွားတယ်။ဟာဘာဖြစ်လို့လဲဗျာ။မိမတွေမွေးမှုတယ်ဗျာ။ကိုလူကလေးကတော့ရုံးခဏခဏတော့နေတယ်။အဲ့ဒါတွေကတေးချာစဉ်းစားကြည့်ရင်။ตายရတယ်ဆိုတော့15မိနစ်မိနစ်20လောက်ပဲကြာ။ခုလူကြအရှေ့တဝဲကျူးနေတယ်ဖြစ်ကုန်ရော။ဘုလင်းမင်းခမည်းမိမောက်ခမည်းဘုရားသွားမယ်။လူလူပဲဆိုတော့ပြောကြည့်မယ်။အကူတို့မကြီးတနေ့တနေ့ငားတွေတတ်နေတာဘယ်လုံးမပြောလို့ရမှာမဟုတ်ဘူးခင်ဗျာပြောပြောကြည့်ရတာပြောလို့မရတော့ဘူးမိန်းမကဘယ်လိုမှကိုစီးယုံလို့မရတော့ဘူး तू ပက်ဆံမင်းခေါင်းထဲမှာကဏ္ဍပေါင်းဆက်ဒီခေါင်းထဲရောက်နေပြီတမီးလို့ तू ကလည်းအဖေတွေ့ရတယ်အဖေဟာအဖေကတိတ်ချစ်ဖို့ကောင်းတာဒါမှတို့အဖေကပက်ဆံပေးတမီးဘယ်တော့ဆမ်းမစ်ပါဘူး तू ဒါပဲဟိုလျှောက်သွားမယ်ဒီလျှောက်သွားမယ်ကျုပ်ပြောချင်တယ်ဒါပေမဲ့မပြောရဲဘူးပြောလို့မရတော့ဘူးထိုင်ကြည့်တဲ့အဆင်ရောက်သွားပြီပြူဘုရားခင်ဗျာအစတရားဒါတွေကြည့်ဖို့ကောင်းတယ်ဗျာအေးဗျာကျုပ်ဘဝကိုလေခုနေမြတ်တစ်ကန်နေပြန်ဆောက်လို့ရရင်တိတ်ကောင်းမှာကျုပ်မှားတယ်ဆိုရင်လေနေမင်းမင်းမှားနေတယ်ဒီလိုစိတ်တွေမထားနေဘူးဒီလိုမလုံးနဲ့မိမကိုဘလို့တမီးကိုဘလို့ပြောပါဗျာပြောမယ်လူလည်းမရှိကျုပ်ကဘာသိမှလဲအားကျုပ်ကငယ်နဲ့ငားရောလာတဲ့ကောင်ပဲဘာအသိရှိမှလဲဘယ်နဲ့မှတတ်တာမဟုတ်တဲ့ဥစ္စာကိုကျုပ်ကဟိုလူကစိတ်သွေးတယ်စိတ်တဲ့ဖြစ်နေတဲ့အာယုံတွေမှားနေတယ်ဆိုရင်အသိဝင်ပြီးတတိနဲ့啊不好了瓜誰啊莫林的表情我那個病家來的徒弟沒記到黑娜住到吧的啊誒誒拓那個送開的我阿哭扯進來給沒你媽他你搞你ပြဿနာ搞你呗拓你誒誒搞那個哎嘛送開的誒喏我阿哭扯進來給沒啊就抓了我ပြဿနာ爆逼搞搞搞搞ကိုနေမင်းကိုနေမင်းသူစိတ်ကဟိုရောက်ဒီရောက်တယ်သူစိတ်ထဲကိုတခုထည့်ပြီးဖို့လိုတယ်ဟာညို့ပြောကြစီလာလာညို့ပြောကြစီကျုံလုံးပညာပြရဲဆိုရလဲကြည့်ကြပြရာกว่าငါပညာပြရင်ဒီလိုသိနိုင်သလားမသိနိုင်ဘူးလားဆိုတော့မင်းတို့အကဲခါဒီလိုဆိုရင်တော့ဒီလိုထိုင်ရဲကောင်မျိုးကခန့်ညံ့ညံ့နေမဟုတ်ဘူးမင်းတို့တပည့်တိုင်းတွေတွေ့ဥမှာပါဆာလန်ဟမ်အာနာလို့လိုက်ပြောတော့အားတယ်လို့မထင်နဲ့ဆိုတဲ့စကားမင်းတို့နဲ့ငါတို့ကတစည်းပွားတယ်ပဲလေမင်းတို့ဟင်းစားอยู่ว่าဩငါလည်းဒီလောက်နေတော့ဆင်းရဲတော့မှာမဟုတ်ဘူးလေငါမသိကြအောင်စောင့်တာ
မတိရောင်ဆောင်တာမတိရမဟုတ်ဘူးငါလုံးနေတာဒီလူတို့တိမမဟုတ်ဘူးလေဆိုပြီးမင်းတို့မလုံးနဲ့ငါချင်းမဟုတ်ဘူးမင်းတို့လူသစ်တွေတိအောင်အကုန်လုံးထိုင်နားထောင်ပြီးတော့ထိုင်ပြီးနားထောင်ငါဟာကုံစိမ့်ထန့်တဲ့ဘဝနေတက်လာတဲ့ကောမင်းတို့အခုလုံနေတယ်ဆိုတော့အလုတ်ကျန်းနေငါနှစ်နဲ့ချီပြီးပခုံးနဲ့ထိုင်ပြီးလှုပ်လာတာဒီနေ့ဒီအချိန်ဒီလိုနေရာရောက်လာငါဘေးပတ်ဝန်းကျင်ငါသမုတ်တယ်လူလဲကြီးတဲ့မှန်လိုက်တဲ့စကားလူလဲကြီးရှစ်ဆက်မဟုတ်အစတရားရှစ်ရာလဲတာဟာအေးဒါပေမဲ့ငါဘသူကိုမှမလိမ်ဘူးဖြတ်မကြဘူးမကောက်ချင်ဘူးကိုရင်တို့ကိုရင်တို့ကိုရင်တို့လဲတိုးတက်ခြင်းနဲ့ကြီးပွားခြင်းနဲ့ဆိုရင်လဲအောင်လို့နတ်အောင်လို့လာလကလေးပါနေအောင်လုပ်ဒါပေမဲ့ကလေးမကြနဲ့ဖြတ်မကြနဲ့ကို့ထမင်းကျွေးနေတဲ့အလုပ်ပေါ်မှာမင်းတို့သစ္စာရှိကြအစာကျွေးတဲ့လက်ကိုပြန်ဟန့်အဲ့ဒါခွဲယူမဲအောင်မိသွားမယ်မင်းတို့ကြက်ကြသေးတာအာယုံ6ပါးမှဖြစ်တော့အာယုံ6ပါးမှဖြစ်တော့မျက်စိမှတစ်စင်ဖြစ်တော့မြေအာယုံနာမဖြစ်တော့ကြာအာယုံသူအာယုံများသည်တဲ့မိမိစိတ်ပြန်လို့တခုမဟုတ်တခုစက်တဲ့ဝင်နေတတ်သည်ဒီဝင်လာခြင်းကိုတတိထာယုတိကြည်တတိထာယုတိကြည那个我我恨你了那有几个都是出来的第三天阿勇将皮到多大阿勇万的心皮到阿勇万的心皮到真的เออပြောသမီအဖေအခုချက်ချင်းလာခဲ့ပြောစရာရှိတယ်အေးလာခဲ့ပြီလာခဲ့ပြီလာခဲ့ပြီအေးအေးလာမလာသမီးဖေရပူဇာစာရှိလို့တိလားတိတယ်သမီးကအမေကိုမပူဇာရဲတဲ့အဖေကြီးလာတယ်စုပြုံပြီးပူဇာတော့မယ်ဆိုတာတိတယ်ဗျာဟုတ်တယ်ဖေရမေးရလေတစ်ချိန်လုံးမှောင်ကုန်တာသမီးမပူဇာဖို့နေတာအနားအောင်ကပ်ရုံသမီးလေးကမြတ်သနာပါရဲ့နော်ဟာသနာလေးသမီးအခုသမီးပူဇာမှာအကောင်းပါဘူးရောသမီးအဲ့ဆူဆူလေဘယ်ဝတ်တက်ချင်လဲဟေးအဲ့ဒါတဲ့ရင်သမီးကပါတက်ဟမ်စင်းရင်ကင်ဘောဖေရဲ့အခြေခံစင်းရင်ကင်လေဘယ်ဝတ်အောင်ပြီးရင် level 2တွေ3တွေဆက်တက်ပြီးလို့ရှင်လက်မရစင်းကင်ဖြစ်မှာပေါ့ကောင်းတယ်လူရှိရင်ယောဂရှိမယ်ယောဂရှိရင်ဆရာဝန်တွေဆေးဆရာတွေလုပ်ဖြစ်မယ်ပြီးတော့လူရှိရင်အမှုဆိုတာရှိအမှုဆိုတာရှိရင်ရှင့်နေတယ်မတိန်ကုန်အခုသမီးပြောတဲ့အလုတ်ကလူရှိရင်ဒါအလုတ်ဆိုတာရှိအလုတ်ရှိရင်စည်ရင်နေရရှုပ်မယ်ဒါကိုရှင်းမှုစည်ရင်ကိုင်းဆိုတာလို့တယ်ကဲကောင်းတယ်သင်ဘာလုပ်ကုန်လဲဆောင်းမောင်းဝင်ခွင့်ကအဖစီနဲ့ပေးရမှာပေါ့85ဒေါ်လာဟုတ်ဘူးပြုချင်တော့ကတော့တတ်ထပ်ပေးရနောက်ထပ်ပါလို့သေးလူလူချင်တာရှိပြောဘာပညာသင်ပေးဘူးအဆုံးတော့ရည်စားထားခြင်းမှာအဖေကသဘောတူပေးလိုက်အာဖေရလေသမီးအဲ့ဒါလေးစိတ်ဝင်စားပါဘာလို့ရှောက်ပြောတာဟဲ့မဟုတ်ပါဘူးပြောပြတာပါသဘောတူတယ်ဆိုတဲ့အကြောင်းကဲနောက်ထပ်ပါပူတာအောင်လေအားဖေရသမီးဘူဖေးလိုက်ကျွေးမလားမလေးဘူဖေးတွေဘူဖေးတွေအကုန်ကျွေးမယ်အခုအဲ့ဒီဟာလေးကျွေးမယ်အခုဖေဖေးကနေတော့ကျင်တယ်သမီးလိုက်ကျပါလားဖေရအေးဖေရတော့ကျင်တယ်သမီးဘီနေလိုက်ခဲဆိုတွန်းအင်းတော်လေးနော်အေးသမီးအင်းတော်လေးလိုက်အောင်မ
ားကြောင့်ဘယ်မင်းကလေးမှလက်ပြန်မလွှင့်ဘူးသိချာနော်ဆက်စားလိမ့်မယ်ကြည့်ဆောင်တော့ရအောင်ဟောပါသိဆုံးပါအင်းရပါจ้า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 ဆိုတာအမိယောက်ျားပေါ့ဟဲ့မွေးထားတဲ့သားနဲ့တမီးလည်းပြောင်းမြန်ဟာမင်းမမင်းရဲ့ယောက်ျားอยู่ကွာယောက်ဟာမတီကျွန်တော်စော်ကြည့်ရင်တော့ပြရစေလာစေးပေါ်ဖို့ပစ္စည်းတစ်ခုမင်းတို့ရှိလာပေးရယောက်ျားယောက်ျားချင်းပိုးပန်းတဲ့ကိစ္စမိမမိမချင်းတော့ပိုးတဲ့ကိစ္စဒီမှာကြက်ခတ်ကြလို့သိပြီကမတ်ကိုတင်ထောင်းကျုပ်ခမည်းစီကိုလာခြင်းနေတယ်ဗျာလာလို့ရမှာခုပဲလာခဲ့မယ်ကျေးဇူးပဲကျုပ်ဖះပြန်လာတာပဲရှိတယ်ဗျာဖះနဲ့ပတ်သက်လာဘာမှပါမလားအခုတော့ကျုပ်ပြင်ထားပြီလေကျုပ်ဖះကိုတအားရှိခိုးခြင်းဘယ်လိုရှိခိုးရမှန်းလို့လေကျော်ရတဲ့မကျွမ်းကျင်ဘူးဗျာဒါပေမဲ့ကျွမ်းကျင်တဲ့အသည့်တော်ရှိတယ်ဟင်ကျွန်တော်ကိုယ်ဝယ်တဲ့ဆရာတွေတူမအသက်က20ပဲရှိတယ်ဟဲကိုတင်တို့ဟုတ်ပါမလားခင်ဗျာလေအသက်ငယ်လေးနဲ့ကြုံကြဘူးတာဖခင်တရားလို့ဆိုအသက်ကြီးမှလို့တာလေဟာအသက်ငယ်တာလည်းမဆိုင်ဘူးဗျာဘာသာတရားကိုအင်မတန်ကန့်ရှိတာဘယ်လိုပါလဲသူလည်းမသိပါဘူးဗျာစကားများပြောရင်ညင်းလို့အဲ့ဒါဆိုရင်ကျုပ်တွေးကျင်တယ်ဗျာ။ဟမ်ဘလို့ဘလို့တွေးကျင်လဲဗျ။အဲ့အသက်ငယ်တယ်ဆိုတော့အဲခင်ဗျာတောင်တွေးမြောင်တွေးချောက်မတွေးနဲ့ကျုပ်ပြောတာသဘောရိုး။ကျုပ်ကအဲ့ဒီကောင်မလေးတွေကိုစိတ်ဝင်စားတဲ့စိတ်ကရှီကိုမကြီးတော့ဘူး။ကျုပ်ဘုရားရှိကိုကျင်နေတာ။ဒီခင်ဗျားပြောတယ်ငြိမ်နေဆိုတဲ့ကလေးမလေးကျုပ်တွေးကျင်နေ။ကျုပ်လည်းငြိမ်ငြိမ်လို့သူ့ပါလေဒီနည်းရတဲ့ဘလို့ဒီဟမ်မဟုတ်ပါဘူး။နေစဟာငယ်လေးစီဒီလေ။တော့ကဘာတွေများစိတ်ပျက်စရာကြီးဖြစ်ပါလိမ့်မယ်။တမီးဘွားမှာအဖေရောမေရောနှစ်ယောက်လုံးမရှိကြတော့ပါဘူး။တမီးဘွားပြန်ပြောရဆရာမရှိပါဘူးရှင်။ညီမေဖခင်တရားနဲ့ပတ်သက်တဲ့စာအုပ်တွေဖတ်။တရားကိုကိုယ်တိုင်ကြည့်ကြအားထုတ်နေတဲ့လူတွေနဲ့တွေ့တွေ့မေးမြန်းဆွေးနွေးကိုယ်တိုင်လုပ်ကြည့်။စိတ်ကိုစိတ်နဲ့လေ့လာတဲ့ပညာရက်ကိုစိတ်ဝင်စားလို့ပါလောကမှာဘာအရေးကြီးဆုံးလဲပတ်စံလားကြမ်းမာရေးလားစိတ်အားယုံငြိမ်သက်အောင်နေတတ်တာအရေးကြီးဆုံးပဲလို့သမီးရောယုံကြည်တယ်ဒီစာအုပ်ကိုဖတ်လို့မဖတ်ဖြစ်သေးဘူးအဲ့တော့ဒီစာအုပ်ဖတ်ပြီးမှဆွေးနွေးရမှာအဖက်ပဲဆွေးနွေးလို့လည်းရပါတယ်ဒါမဲ့တမီးကဆရာကြီးတော့မဟုတ်ဘူးနော်။အမှန်တရားကိုလိုက်ရှာနေတယ်တကယ်ပါ။ဟုတ်။ဟဲ့
တကယ်ဆွေးနွေးစင်နေဆိုရင်တော့တမီးရဲ့ပုံမစီကိုခေါ်တော့ပြင်မယ်လေပုံမမရှိတဲ့အတိုင်းလိုက်လာစီရင်ကြတာပေါ့အခုဆရာတို့ကျောင်းမှာပထမဝေဝရဝိစာကိစ္စလေးလုပ်ပေးကြရရှိတယ်ဥတည်ထွန်းရတွေ့ပေးစင်တဲ့အိမ်မှာခဏစောင့်နေပါဆိုလို့ဘက်ကအမိပြန်လာခဲ့မယ်လို့ပြောပြီးတမီးထွက်လာခဲ့တာကဲအတော့ဧည့်သည်တွေကိုဆက်ပြီးအိမ်ခံလိုက်ပါပါလေအားလုံးပဲတမီးကိုဆွေးနွေးပါဦးကျန်ဆိုင်လိုက်ချင်ပါအင်းနေကြတယ်သူတို့ကတင့်ပြည့်ဒီတိတ်ခါတော့အားနေကြတာသူရဲ့မိဘကြီးကိုမောင်မတန်ခွေပြဿနာဇီဝိုင်းပြဿနာနောက်သူ့တော်လို့ယူပြဿနာသူကလုံးမလုပ်ရှင်ဘူးဗျဒီဆွေပဲလိုက်ချင်တာဘယ်လိုမှကြီးမင်းပြည့်ဘူးဗျသူတို့ရဲ့နေဖို့ကိစ္စကြီးကိစ္စအကုန်လုံးပေါ့ဗျာကျွန်တော်တခုခုစီစဉ်ပေးလိုက်ရင်တင့်တော့ဟာမတင့်တော့ဗျာဟမ်ပေါ့ကြည့်တူမြင်တော့ဘောအဲ့လိုမမြင်အောင်တင့်တော့အောင်ခင်ဗျစဉ်းစားဗျာခင်ဗျမမိခင်ကျုပ်ဖြေလိုက်ပါဘူးတခုဒီကိစ္စမှလေးပြောတာကိုကျုပ်ကနားထောင်ကြည့်ပါခင်ဗျပြောတာဟုတ်တယ်ဗျာအသက်ငယ်ပဲမင်း तू သိတာကြီးများတယ်အဲ့တော့ကျုပ်က तू နဲ့ပတ်သက်လိုက်လို့ရှိရင်ကျုပ်ကတခုအပြောင်းလဲဖြစ်သွားမယ်လို့ကျုပ်စိတ်လဲဖြစ်နေတယ်။အဲ့တော့ကိုတင်တော့ဖြစ်တဲ့ဤသုံးရာကျွန်တော်ဒီကလေးမလေးနဲ့ပတ်ပတ်တက်တက်နေနေတယ်။ကျွန်တော်ကျုပ်တမီးလို့မဟုတ်တော့ဟုတ်ကျုပ်ကမီးတာသူကဖြေတဲ့ဆရာတဲ့ဘက်လူကျုပ်ကရင်းနီနီမေးတဲ့မိတ်ဆွေလို့နော်ကိုတင်တော့ဆိုးဆိုးကသူတို့ကိစ္စကြီးကျုပ်ကတောင်းဝန်ယူမယ်စီစဉ်ပေးမယ်ဆိုခဲ့မသိတော့ဘူးဖြေတယ်ဟုတ်တယ်လေအခုကျုပ်ကောင်းနဲ့အဖြေထွက်သွားပြီဘယ်လိုရလဲ။သူနဲ့ကျုပ်နဲ့ကအသက်ချင်းလဲကွာ။အတိအကျသူကကျွန်တော်တို့အများကြီးပါ။အဲ့တော့ကျုပ်ကိုကျုပ်အရင်စမ်းသပ်ကြည့်ဦးမယ်ဗျာ။နှုတ်မသိကွာနေကွာ။ကျုပ်စမ်းသပ်ကြည့်ကျုပ်ကဒေါ်လာရင်ထွက်တော့ဟုတ်လားကျုပ်သိတယ်ဗျကျုပ်အာယုံပျောက်သွားပြီဟဲ့တော့အဲ့လိုဖြစ်နေတော့မှဘာသာရေးကိစ္စဒီဒီထဲကိုထည့်ခြင်းလာပြီကျွန်တော်ဘာလုပ်ရလဲ။ဟိုကလေးမလေးနဲ့တရားဝင်ဆက်တွေ့ခွင့်ရအောင်ခင်ဗျထပ်ပြီးမလုပ်ပေးနိုင်ဘူး။အာလုပ်ပေးနေတာဗျာ။ဟမ်ဟာဟာကြည်လားအခုကြောင်သူကြောင်ပြောနေတယ်တက်တက်ဆန်ရောက်လာကျွန်တော်ဘုရားပြောင်းလဲကိုတည်ကြပါပြီဟုတ်တယ်ဟုတ်တယ်ဘာလို့လဲအော်ကိုရီးအန်ရီအိမ်လာနေတိတ်ပါလေအန်ရီကတရားထုတ်သွားအားနေရောက်နေတယ်ဆိုအန်ရီဟိုနေ့ကအိမ်မှာစကားလည်းတင်းများမပြောပြလိုက်ဘူးအဲ့ဒါအခုနောက်ပြီးအန်ရီအိမ်လည်းတင်းများမသိလို့တမီးနဲ့အန်ရီကတရားဝင်ပတ်သက်ခြင်းနဲ့ပြီးတော့တမီးရဲ့ဒီအုတ်ထင်းသူကိုလည်းပုံဝင်လင်းလင်းပြောပြီးတော့တခုခုစီစဉ်ခြင်းနဲ့အငယ်ကြီးမအိမ်တော်ရှိတယ်။ဒါပေမဲ့လင်မရတော့ဘူးတော့။အတမီးကတယောက်ရှိတယ်။အလကား။သူကဖေကိုတွေ့ရင်အဖေနေကောင်းလားဖေကချစ်မကောင်းလဲပဇာညာတောက်ပြီးတော့ဘယ်သွားညာဒါပဲတိပြဘာမှမတတ်။အာမီကိုကြုတ်ပြောတယ်ဘေးရောက်ကုန်တယ်။ဟင်။ဟေးအဲ့ဒီမညီတာတွေကိုမညှိတော့ပဲနည်း။အငယ်ကြီးကကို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 အရင်ပြင်းတယ်။အဲ့ဒါကိုတမီးကိုအတ်တယ်။ဘာလို့လဲပြော။ဟုတ်ပြီအဲ့ဒါဆိုရင်အန်ဒရီကိုသမီးချင်းချင်းစီခေါ်သွားလိမ့်မယ်လေဒါသမီးပြောပြောနေတဲ့ဘာကြီးဖုန်းကြီးလေးအန်ဒရီတရားအားထုတ်လာနဲ့စိတ်ကြော်သွားပြီဒီရိတ်တာမှာပဲတရားအားထုတ်ရင်းနဲ့တရားပြနေတာလေတပည့်တော်ကဘုံဘုံနဲ့တူမနဲ့စတွေ့တော့ဒီတရားဆိုရင်အားထုတ်ခြင်းစကြဘူးဆိုတာသိတာအတူတိုင်တော့နဲ့အဲ့တရားဆိုတာအထုတ်ကြည့်တယ်။နည်းနည်းသဘောပေါက်တယ်လို့ရှိလား။ဘယ်လိုစိတ်ဝင်စားလဲ။အဲထပ်ပြီးလုပ်ကြည့်ချင်တယ်။
เราดูให้เราไม่ตีดีได้เนี่ยโอ้เสียเราเสียไม่เราเต็มไปหมดเลยน่าเศร้านะทุกๆเรื่องเราเบี้ยวเสียไม่ใช่บุตรกายีฮอดีเด็กก็มาเลยอู้เส้นนี้ต้องมีเดียพงพงกูได้ชีกันเตรียมมาไม่อู้ต้องเป็นพี่ตาแก่ละพงพงกูได้เบลูมาชุลุมีอะไรพงพงยังหน้ามาดีเด็กก็มาเลยไม่อู้ตุก้าไปเตรียมไปใส่บาลองสวยสาวไหนเลยดีเด็กก็มาเลยมาพงพงตีลูตีเด็ดตัดเด็ดจริงตุกูได้เตรียมอาทุ่งนี่ลูถ้าบีตีเด็ดตัดเด็ดอดีตเนี่ยตัวเป็นยามยาพี่ส่งนี่บีဒဂါကြီးအနေနဲ့အချိန်ပြည့်တရားအမထုတ်နိုင်ခင်မှာဟောဒီဒဂမာလေးရဲ့ပြောတာဆိုတာနဲ့တင်အများကြီးတိုးတက်လာနိုင်ပါတယ်ဒဂါကြီးရဲ့အဲဒီလကုန်ရင်ဒီတိုက်ခန်းရက်စီပြီဆိုတော့ကျုပ်ရွှေကုန်းတန်ရတိုက်ခန်းကိုသူတို့တူပြီးပြောင်းနေလို့စီစဉ်မယ်ဗျာတောင်းပါတော့စီစဉ်ဆရာတော်ဘုရားကလည်းကျုပ်ရဲ့တရားပြဆရာဖြစ်သူ့ကိုခွင့်ပြုလိုက်ပြီဆိုတော့ဟုတ်ပြီဟုတ်ပြီကျုပ်ကလည်းကြီးညာပြီပေါ့ဗျာနေမင်းကချမ်းမြေကိုဆရာဖြစ်မွေးစားတယ်ဆရာမျိုးမွေးစားတာတန်တမီပြောတယ်ဘိုးရဲ့တန်တရားရဲ့အတိတ်ကံရင်ပစ္စုပန်ကံရင်ဟုတ်လားအဲ့ဒါတွေကအငယ်ဘဝမှာပို့ပြီးတော့အရေးတကြီးအငယ်စိတ်ဝင်စားနေတယ်အဲ့တော့တမီသိတာလေးပြောပါဦးနော်အရှင်ရတော့အငယ်နားထောင်နေသိသလားပြောตะยาถ่ายจริงอ่ะเนาะหึตะยาตะก้าถ่ายมูต้องลงอีถ่ายเดบมามาอยู่ไปไหนพ้องไหนไปไหนพ้องไหนเอลุล่ะอะกูปาซะหลุดาสรอานาปานะเนี่ยซะลงแองเกิลด้วยขัดมาป้อตะมี้อ่ะซะมาเอลุเว้ยลงที่มูเว้ยสึกก็เลยอัญญ์ล่วนน่ะเว้ยโหน่ายาดิโลดีน่าอัญญ์ดิโลเนี่ยจี้อ่ะเลยอตองยาหนีมีเตยาอะกูแองเกิลด้วยเลยซะกูแล้วเอาไม่ทันหรอกดิไอ้โหลทันไปอาจารย์ไอ้ทันไหนมาแหละไอ้โหลกงๆนี่ส่วนเนาะอันนั้นอาจารย์ไอ้เตียทันไหนมาเลยป่ะไม่รู้ดิทันมันทันอยู่เตียมั้ยเราจ้องมีพี่ทันแต่กูไม่มาอยู่มั้ยตะเมียนอยู่เนี่ยไม่รู้ตู้ก็จะอยู่เนี่ยหึตัวดูชูฮะตัวดูชูเลยบรูฮะตัวดูปกติได้แต่ชูเลยอังกะอโลกเกษรไปอาลงไม่ทาไล่ป่ะกูเต้ใส่ป่ะพี่เต้ใส่ไม่ได้ซุซุเนี่ยไม่ชื่อหรออาลงนี่ตัดนี่อังกะตีนี่ใส่ตัวอังกะยาเวละมังเนี่ยน้องเทไล่ป่ะมามีโยอาลุงเย็นๆบ่มีเย็นๆบ่มีอาลุงเย็นๆนี่มีကိုနေမင်းရှင်လာတာနဲ့တော့ရှင်ကိုကျွန်မမေးစရာရှိရှင်မရင်ငယ်ယူထားရဲ့ဆိုကျန်ရံဘာမှမတ်တယ်မြင်ရင်ငါဒီအွေရုံအန်စုံပေါက်ပါတော့မလားကွာ
明星的大家来表吧哦。现下有没有来表你那个你们？现讲怎么地？他把罗买点名，可明年就是个那么路径了。我叫妈没压你了，没修，阿苗没压了，没修，爸说爸妈没修是吧？哎呀哟，过多卡过下来路没就被罗妈没路不买点名，偏爱他修。连爸妈都问叫哪苗？我说快说说说了的没没啥的嘛，这妈妈把我过你们，现在这妈的好的英语不嘛，连干米也干别别的，现在不得了，这妈谁他妈爸妈没睡的了，现在爸妈的爸妈也是妈没睡，现在应该有啥了，哼，这妈没有一点要你呢，叫你了，现在了，现在爸妈爸妈也是妈没睡的，没妈的要你呢。是哈先约了他了，哎，要得啊，不要住。这嘛，奶奶立马给你们塞。得要来么有，得要来么有，我了表你比慢点咪。哎，这嘛老毛吧，是没应该有他爹是吧？这嘛看看隆隆对了表你的，先不怪我们纠察吧嘞。啊，慢点咪。他们纠察嘛，明的嘞，明我多少个月的的，上当当骗的了，看的。哈哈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 哈心没应该撇顶端那个啦个，心多嘞姑娘们，心多。多吧哦，马德明，明天那里得苦嘛，不满足。啊，天你下午表完呢，到我们嘞。啊，你那边没表完呢咯，马德明，到我们。高明，心么呢？心没嘞，心还是摘得路厉害呢。心哦，把这苦嘛就慢慢表。哎，啊，苦笑嘛，闹心嘞！啊，啥的呀，心么个，别别打打，别老心了他。哼，心对嘛，啊，没路啊没，偏又偏来呢。心对的嘛，这嘛，你在我改来的没嘛？是你对我们真没那的，搞我这个年龄，也是没比白得的，谁知道的他？啊，你今天叫我变来说的。好的，佩爷，你是俺们老刘，那个大多啊，那是工人来拍的呢。俺来认识吧，佩爷来拍一片的家。哎呀，我这干嘛？这明明都通人呢，谁这些不能笑表呢？都那家嘛，俺这个暖呀，虽然呢没弄老多，就爱有暖的，晒的，工人要受表了。啊，苦，佩爷啊，这明年破烂你家过。比如，不就让培养多呀？比如先他们把猪嘛，不培养，嗯？是不培养？今天人家包钱还是得嘛？哎，那上楼他有没有？你叫他们留阿宝安在耶？俺哥在他那屋外面地里头，他们也没念呐。那我等有单子，我们别来了。俺哥在他们屋里头还是不行的。来嘞！哦，少的。你看，细细的，看了啊，房子也能过来。你看，这个房子，哦，对对。The deed so that ni a Pyo zong lu nyen jan jen te ya Ho yin de ba ga de mi be na thong ne A shou te ma shin ong ni A ri a khu le ma Siya ro phya byo tha le saka le ya
俺跟明娜一对的有记忆比标子路，这挺慢的。啊，阿哥，你弄不到。啊，那可别在家就留了呗，留了呗，还是把账还。เราได้แบบนี้เลยสอแล้วเดี๋ยวจะเสร็จแล้วอยู่อ่ะเออแล้วว่าเอ๊ะจนเราอู้อะไรกูลงมามาตอดอูหนูซ้อมเปียเลยพี่ครับเนี่ยพี่อ่ะวิสกี้ตั้งใจเด็ดดูอ่ะมาตอดบูสเหรอเดี๋ยวมันชิมพี่อ่ะบ้าแล้วพี่เจ้าอยู่จ้ะบ่ฮู้จนเราอู้อึดอัดอ่ะเสร็จจ่อล่ะพี่นี่ตะตันตะช่าวลงมาจนเราทีนดูนี่แกเลยใส่แท้ทีนน่ะอกงลงช่าวลงแกเลย อะคูจนกูจนเปลี่ยนติออกจูซาจนบาโลจนเบลูนี้เนี่ยลูเสร็จแล้วอ่ะเนี่ยสอจนกูซึนซามิเนี่ยเด้อเปียไอ้ลูซึนซาเฉยๆจนกาวจนจีจีเลนๆขึ้นนี่เสร็จเฉยๆอยู่จองอยู่จองนี่จนกูอัตตะจีล่ะอัตตะจีบิอติเนี่ยนี่ล่ะฮ่า ฉันก็ไม่สิเลยทัวร์พี่อ่ะกูดูอะกูดูอติกันปิสุปันกันตันเตยาอิญบวะคู่บวะนอกบวะฮะฉันรู้ไม่ตีได้เลยอะญาณีเนาะกูตันตัวอยู่อีฮ่าๆๆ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 
လောကကြီးမှာကိုယ့်ကိုယ်ဆွေးနွေးတာအနာဂတ်မှာဘာဖြစ်မလဲဒီသူကအတက်တိုးနေတာပါတေးကြတာတခုကတော့ကျွန်တော်မသိသေးတာဒီကိုကျွန်တော်ညံလေးတလဲမှာတလဲဝဲလောက်နေတယ်ဘယ်လိုလုပ်ချင်လဲကျွန်တော်ကိုကျွန်တော်စိတ်ကိုကျွန်တော်သိအောင်လုပ်ချင်တယ်ဟာအဲ့ဒါဒီတာထားဆောင်ပါဘုရားမင်းကဒီပြင်ရဲကျွန်တော်ဘူးတပည့်ပဲဘာလဲဗျာကြည့်ပြန်ဟောကီပင်ဆိုတာတိတ်တိတ်ဝင်ထားတဲ့နောက်မီရင်ငယ်ပေါ့ဗျာ။ပုံမလေးတော်တော်လေးကြောတော်တော်လေးလာတော်တော်လေးနေရဆို။ဘူးယူသားပါဗျာ။အဘယူသားလေဗျာ။ကြားရှိလို့သာနားရခေါ်တဲ့တပည့်ကြီးမူရတတ်တက်လို့စားတဲ့ညီးမျိုးလား။ဟေးကျုပ်ဟူတက်ပြီးတော့အသက်ထွက်သွားရင်လေခမည်းတော်ရဲ့ကံခမည်းတော်ရဲ့ကံဒီမှလေညီအဖေနဲ့ညီအဖေရဲ့မရင်ငယ်ပုံဟေးရပိုင်စိုးမှုအေကေတွေတိတ်ကြီးလောတော့ဖေးခင်ဗျာမခံနိုင်ဖြစ်ပြီအိမ်မောဆင်းသွားမှာတော့ကဲတော့မှာပေါ့ဘာဖြစ်လဲကောင်းတော့အေးပါဟာအေးပါအေးပါညီအဖေရဲ့သမီးပဲညီစကားကိုညီငင်းနဲ့မှတ်ထားညီအဖေမရင်ငယ်ရလေညီချက်တောင်မှငယ်သေးတယ်ဟဲ့အေးသေးသွားလို့မရင်ငယ်နဲ့ညီနဲ့အမွေလူကြတဲ့အခါကျတော့ဘာဖြစ်လဲမေရဲ့ကောင်းတာပေါ့လို့ညီငါ့ကိုအခုလိုပြောသလိုမျိုးလေညံ့ညွတ်နိုင်ပါသေးတော့ဟွန်းကောင်းကအချောကိုမပြင်းအေယာနန္ဒဘထောက်တုံးကြီးအိမ်မဟာနဲ့တက်ဖြတ်ဖဲပဲဖဲသမီးဖဲလို့ပဲချောမှာThank you.
လူကြီးမင်းခေါ်ဆိုသည့်ဆယ်လူလာပုံးမှာစက်ပိတ်ထားခြင်းသို့မဟုတ်ဆက်သွယ်မှုဧရိယာဖေသမီးကိုအမှန်တိုင်းပဲပြောပါဖေအမှန်တိုင်းပြောနေတာသမီးသမီးကနားမောင်ထောင်ဒီနေ့အဲ့ဒီပုံမှာအော်မလို့ခြင်းမလို့ခြင်းဒီတော့အထောက်နဲ့ထားနဲ့သက်တင်နဲ့သက်တာရံနဲ့ခိုင်ခိုင်လုံလုံပြောနေရတာအဖေဖြောင်းကိုခွဲနေသေးတယ်သမီးလုံးဝမယုံဖေဟုတ်ဘူးအော်သမီးကလည်းခက်လိုက်တယ်အဖေပြောနေနေနားထောင်ဒီမှာတော်ပါပြီဖေရဲ့ဒီပြောလာတဲ့အားလုံးကအကောင်လုံးမောလုံးမြင့်မှုတာဝါရလေးကြီးပဲသမီးတစ်စက်ကလေးမှမယုံတက်တောင်းမှမယုံအဖေမရှိဘူးဆိုရင်တော့သမီးမျက်နှာတော့ငဲ့တယ်မာလေးဟောသမီးကတော့ငဲ့သေးတယ်ဒီကမြစ်ပြည်ကိုတော်တော်ကြိုက်ကြတာပဲနော်အဖေကိုယ့်အသက်ကိုပြန်ထောက်သိမ့်ပါလေမိမိကိုမထောက်တော့သမီးနားလည်နိုင်တယ်ကိုယ့်အသက်ကိုထောက်ဖို့သမီးမျက်နှာကိုထောက်ဖို့တော့ကောင်းပါလေဖေရဲ့ခုတော့လူကြောင်းလို့မကောင်းတဲ့လူကိုဖေဖေမလှုပ်ရက်တဲ့သမီးတော့ချက်တာနဲ့လေးပဲတင်လိုက်ရှင်တော်တယ်ဖေဖေခဏပြောချင်လို့သမီးမတောင်းဖေဖေလည်းဖေဖေလွတ်လပ်ခွင့်နဲ့ဖေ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 ကြိုက်တယ်လို့နေနိုင်တယ်ဖေဖေကိုယ်ကအတိမောက်ကြီးဆိုတော့သမီးသိချက်တာပဲဖေဖေအိမ်ကအိမ်ပေါ်တယောက်ကိုဖေဖေကျူးလို့မိုက်မိလို့အိမ်ပေါ်မှာမဖောင်းနိုင်မဖိနိုင်ဖြစ်လို့ဖေဖေအခုလိုတိမောက်ယူရတာဆိုရင်တော့သမီးခေသာသေးတယ်နားလည်းပြလို့ရတယ်ခွဲလို့ပြလို့ရတယ်ဒါပေမဲ့အခုဟာလမ်းဘေးဟာစုတ်ပြတ်တက်နေတဲ့မိန်းမတယောက်ကိုဖေဖေကမျက်နှာကြိုက်ပြီးပါမမမရမပေါင်းနေတာအိမ်ကစားမင်းရောင်ထားနေတာသမီးလေသမီးလေးပြောတာအရမ်းများသွားပြီသမီးအဖေတယောက်ပေါ်မှာသူဘလို့ပဲမှားမှားမှန်မှန်အဲ့လောက်ထိမပြောသင့်ဘူးသမီးလေးသမီးရဲ့လို့ရှောင်းမပြောနဲ့သမီးမကမရနိုင်ဖြစ်ပြီးတော့သမီးပြောတယ်ဆိုတာဖေခွင့်လွတ်လို့ရတယ်ပြင်လာတယ်ပြီးလို့ရတယ်ဒါနဲ့သမီးနေရကြည့်မယ်သမီးနေရကြည့်မှာဖေဆိုးတယ်နော်ငါမစုံဒီကိုနေတိုင်းသက်သက်လုံးသက်ပြီးစီးပွားရှာကြည့်ကြည့်တက်လာတဲ့အဖေကသမီးကိုငရေကြည့်နေမယ်လို့ပြောနေတယ်မမေပြောနေတာစကားတိုင်းပြောရင်ဒီလက်ရတာဖက်ဖက်မောရှင်မက်နောက်ကကြော်ပဲစကားလုံးလေးပါဆင်စင်ကြီးပြောအောင်ဖေကြီးရကျောင်းလုံးမြတ်မှာဒီလောက်တောင်မင်းမရှာပါခင်ကြီးဟာအဖေကိုသမီးဒီအိမ်မို့မှာစင်းငင်ကလေးပြောခဲ့တယ်လေမကြောင့်ဘယ်မင်းကလေးမှလက်ပြမလွင့်ဘူးသိချာနော်ဆက်စားလိုက်ပါကြည့်ဆောင်ပါတော့ပါသိဆုံးပါအင်းနေပါကြာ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 ဆိုတာသမီးယောက်ျားပေါ့မွေးထားတဲ့သားနဲ့သမီးလည်းပြောင်းမြန်မင်းမိုက်မင်းရောက်ကြာอยู่ဟုတ်ပါဘူးပြောတော့တီတီတော့စော်ကြီးရေမပြရသေးလားစစ်ဖို့ပစ္စည်းတခုမင်းတို့ရှိတာပြရယောက်ျားယောက်ျားချင်းပိုးပန်းတဲ့ကိစ္စမိမမိမချင်းတော့ပိုးတဲ့ကိစ္စဒီမှာကြက်ခတ်ကြားလို့သိပြီကမတ်သမီးဘွားမှာအဖေတယောက်အမေတယောက်သမီးတယောက်ပဲရှိကျင်တယ်။မိတွင်းမလို့ကျင်ဘူး။အထွေလည်းမလို့ကျင်ဘူးဖေ။တစ်ချက်လျှော့လိုက်မယ်။မိတွင်းနဲ့နေပေးဆိုရင်လည်းနေပေးနိုင်တယ်။ဒါပေမဲ့လမ်းပီးကအပေါ်စားမိမတယောက်ကတော့ဘယ်လိုနည်းနဲ့မှမိတွင်းမတော်နိုင်ဘူးဖေ။သမီးစကားရဲ့တိတ်ကိုယဉ်သိနေပြီတော်ပါတော့သမီးရဲ့။စိမ့်တယ်မိဘနှစ်ပါးမွေးလာလို့လူဖြစ်လာတဲ့သမီးပဲဖေ။ဒီလိုယဉ်ကျင်းအောင်တော်လာပြီ။သမီးတိတိယဉ်ကျင်းချင်းပြောရတော့ဘူး။นี่ซ้ําหมองพี่อะพี่มาชูเสียแม่มาไอ้หลุดตองมาเลยช้าล่ะเองตะมี้ว่าเรานี่ตะคุเลยพี่ๆซ้ํามาพี่เอ๋ไม่รู้ตะมี้ตะมี้เทินน่ะดิตะคุบ่ไม่ห่มกูอะพี่โอ้ไอ้หลุดผ่องเว๋ยๆบ่พี่แม่มาไม่ตื่นไม่ไหลดามล่ะตาสุบเป่ดะแม่มาตาเนาะมองมาเน่มองมาเน่อะพี่ตะมี้ออกเสียบ่เจ้ามาไม่ชิงปิ่มหมูจูเลยน่ะตะมี้บ่ห่มอะพี่အဖေအဖေရေတော့တော့သမီးကိုအဖေပြောနေတယ်အဲ့ဒီမင်းကလေးကအပြစ်မှမဟုတ်ပါဘူးကွယ်သမီးတို့ဆွဆွဲနေလို့ဖီးနေဘာမှစမ်းစမ်းမပြောဘူးမကြောက်ဘူးမကြောက်ဘူးသမီးကဘာမှစမ်းမပြောနဲ့အပြစ်မှအပြစ်မှပဲဟာဘာဘူးပြစ်မှတရားမပြတ်တယ်ဘယ်လိုလဲပြောနေမှာမသိဘူးไอ้เจ้าโอ้ยเนี่ย
ီနားလဲသွားပြီဖေဒီရထွက်သွားပါတော့ဖေဒီရထွက်သွားပါတော့ခင်ဗျာဒီနေ့ဘာမှမဆိုင်တော့ဘူးဖေလေးမင်းနဲ့အဖေနဲ့မင်းနဲ့ဘာမှမပတ်သက်တော့ဘူးဖေစီရနဲ့တမီးဘာမှမလို့ကျွန်တော်ဘာမှလည်းမရနဲ့တော့ဖေသွားပါဖေသွားပါဖေไอ้หนูน้องเนี่ยไอ้น้องเนี่ยไม่ไหวแล้วทีนี้ไปรอดีแล้วเพื่อนไม่ไหวแล้วเนี่ยพ่อไม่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 ဖေမဟုတ်ပါဘူးမင်းတို့ကလည်းမြောင်းတောင်းတဲ့ပြီပြောနေတော့အမေမထိုင်နိုင်တော့ရဲနေပါလေဖေမပါဘူးသမီးရဲ့သမီးနေတကားဖို့မေးပါဦးဖေရှင်းပြသမီးသမီးနားတော့ပြီးသားမဟုတ်သမီးဖေပြောကြားလားတကားဖို့နားမဟုတ်သမီးကလည်းပြောနေလေသမီးဖေပြောနားတော့သမီးဖေမပါသမီးရဲ့သမီးအာသိသိညင်းနေတယ်စိတ်အရန်ရှုပ်နေတယ်အဲ့တော့ဒီအရက်တောက်ပြီးရင်ဒီအဲ့လိုချင်ပြီအရက်တောက်လိုက်ရင်စိတ်ညစ်တာပြီးပျောက်သွားမှာလေသမီးအန်ကယ်ယူဒီနေ့တရားမဟောပါနဲ့အန်ကယ်တောက်မှာပြီမဟုတ်ပါဘူးအန်ကယ်တရားဟောရအောင်လေသမီးကလူဘိန်းမှာတခုပဲအန်ကယ်စိတ်ရှုပ်နေတာစိတ်ညစ်နေတာတော့အန်ကယ်ဂိတ်ထိမှသမီးတယောက်နေနဲ့သမီးမမြင်ရလို့ပါအန်ကစိတ်ကြည်သွားအောင်စိတ်ချမ်းသာလာအောင်သမီးတခုခုလှုပ်ပေးချင်လို့ပါအန်ကသမီးမတတ်နိုင်ဘူးကအခုချိန်မှာအန်ကစိတ်ထဲမှာဘာတွေဖြစ်နေလဲဆိုတာကိုသတိလေးထားပြီးကြည့်ကြည့်လိုက်ပါလားအန်ကစိတ်ညစ်တယ်ငါတော့စိတ်ညစ်နေတယ်ဆိုတာတော့သိလိုက်ပါစိတ်ရှုပ်တယ်ဆိုလဲရှုပ်တယ်ပေါ့စိတ်ညစ်တယ်စိတ်ရှုပ်တဲ့အခါကျရင်အဲ့ဒီစိတ်ညစ်စရာစိတ်ရှုပ်စရာတွေကိုကြီးပဲဖိပြီးစဉ်းစားမိနေတတ်တယ်ကိုကိုလည်းအဲ့ဒါတွေစဉ်းစားမိလို့စဉ်းစားမိနေမှမသိဘူးအဲ့တော့စိတ်ညစ်စရာတွေစိတ်ရှုပ်စရာတွေကတဆင့်ပြီးတဆင့်တည့်ပြီးတည့်ရတိုးလာတယ်လေအဲ့တော့စိတ်ကပုံညစ်ပုံရှုပ်ရောအန်ကတွေးနေတာကိုအတင်းမရက်နဲ့အတင်းမတက်နဲ့ငါမတွေးဘူးငါမတွေးဘူးဆိုပြီးစိုးတင်းတားဖို့မကြိုးစားနဲ့ငါဘာတွေတွေးနေလဲငါတွေးတွေဘယ်ဟိုရောက်နေလဲဆိုတာတော့နည်းနည်းလေးသတိလေးကပ်ပြီးကြည့်ကြည့်လိုက်ပါအန်ကအဲ့ဒါဆိုအတွေ့ကိုတတ်စရာဘူးမလို့တော့သူ့လိုလိုရက်သွားရောလာပါအဲ့ရေဒီပြောကလေးလုပ်ကြည့်ပါဟုတ်တယ်ထိုင်မှာကြောနေလိုက်အဲ့တော့ရှင်နေတာမဟုတ်ဘူးသူ့ဘာသာလို့ရှင်နေတာ
အေဂျန်တိတ်ဆိတ်ငြိမ်သက်မှုလေးကိုခဏလောက်ခံစားလိုက်ကြရအောင်ฮัลโหลตมี้ลีล่ะพี่บาฮัลโหลนี่ขึ้นสิบาล่ะရှင်นี่เนี่ยพ้องละนี่เด้บ่ดูรอฮัลโหลฮัลโหลพี่บาบาตมี้อ่ะThank you.
ဟေးတမီးတမီးဟေးကောင်းလားတမီးတော့ဘယ်ပြောချက်ရှိလို့တမီးရှင်းပြမယ်တမီးရဲ့ဖွင့်သားမတမီးဘယ်ပြောချက်ရှိလို့ခဏလေး
ဟဲ့နင်းနေနင်းနေနိုင်ရတော့မုံနေရမယ်ရေလာတိဘူးလေဟဲ့နင်းတင်နင်းနေရလေနင်းတော့ဖေကိုသူ့ small လေးနဲ့မိဘမယ်ခင်ဟာမှာငွေလာလွှာငါတွေးလိုက်တယ်ကဲသူ့ပြည်တော်တော်ဆန်တာလေဟဲ့သူ့ပြည် small လေးတအားချော်တယ်ပေါ့နင်းနေတတ်တော့ငြင်းသေးရဲ့ဟာနင်းတော့လည်းဘာကြီးပြောနေကြမှာမသိဘူးနင်းတော့ရေကူးပြန်တော့ငါလိုက်ပေါ့တယ်တော်ပြီဘာမှကူးတော့ပြန်တော့မယ်ဟဲ့ဟဲ့ခေါ်လဲမအောင်နော်တို့ရဲ့စမုန်တွေတအားချော်ရပါမင်းတို့ကလည်းသိရတယ်။တို့ရဲ့ဆက်စပ်ရယ်။ခဏရလေးမိုးပြူတို့မောင်းနေတယ်။ခဏရလေးမိုးပြူတို့မောင်းနေတယ်။အန်ကဲကိုကိုကိုပြုတ်ရရမှာမဟုတ်လား။အေးအန်ကဲပြင်နေ။အန်ကဲသမီးကမပြင်ဘူး။အဲ့ဒါကိုအဲ့လိုပြောလို့မရဘူးလေအန်ကဲ။သမီးကသမီးချင်းကိုချင်းစာပြီးပြောတာ။အဖေကိုစိတ်ထူတာသမီးလောက်ပိုင်းပဲ။သမီးစိတ်ကောင်းအောင်အဖေကချောက်ရမှာပဲ။ဖေတယောက်ကချောက်တာကိုမကြိုက်တဲ့သမီးဆိုတာလောကမှာမရှိဘူးအန်ကအန်ကသမီးကိုရအောင်ချောက်ပါ။နားလဲအောင်ကြိုးပြပါ။ပြောလို့ကိုမရဘူး။တကားကိုပိတ်ထားအတွေ့မခံဘူး။ရအောင်ပြောဖို့အန်ကရဲ့။တီးခံပြီးစောင့်ပါ။အာအန်ကကြီးကတော့စိတ်မရှိတော့ဘူး။အန်ကသမီးကအန်ကကြီးသိချင်တယ်။အရန်လဲအလိုလိုက်တယ်။တောင်းမပြတ်ဘူး။အေးရိုက်မိတာတကူပဲအဲ့ဒါကတော့ဘယ်လိုမှစိတ်ကထိမ့်လို့မရဘူးမပြောနဲ့မပြောနဲ့ဆိုတော့ပြောလို့ရရိုက်ထည့်လိုက်တာစိတ်ထဲကမကောင်းသူ့အငယ်ရကလေးပြရတာပဲသူဆွဆွဲတာမဟုတ်ဘူးမဟုတ်ဘူးမဟုတ်တာမဟုတ်ဘူးလို့ပြောတာကိုဘာဖြစ်လို့ तू ကလက်မခံဘာဖြစ်လို့မယုံတာလဲအငယ်ကြီးကယဉ်ကျေးစွာကြီးလာတဲ့ဖေမဟုတ်ဘူးငားတယ်အဲ့တော့ရိုင်းနေမတိုက်ဘူးအဲ့ဒီချော့လာရပဲမတိုက်ဘူးမချော့နိုင်ဘူးအင်္ဂလိပ်သမီးလေးသမီးလေးလို့ဖြစ်သိကောင်းတယ်ကျမကြားကလည်းအကြံပေးပါရစေဦးနဲ့မင်းကိုကြည့်ရတာလည်းပူလောင်နေတာပဲသမီးလေးကလည်းဖိမပြောပါနဲ့အခုပြောနေတဲ့စကားလေးခဏရပ်ပြီးသမင်းစားရအောင်အာယုံကြောင်းတာပေါ့မင်းသမီးလေးတကယ်ကြီးနဲ့ဒီကုန်းတော့ချိန်ထားလိုက်ဒီမောင်ကလည်းမင်းကလည်းသူရေခုတော့ဒီမှာယူတော့မဖြစ်အောင်လည်းပြန်လာရင်မင်းကိုစိတ်ကမ်းပြန်လာသမီးသမီးဒီနေ့မတော်ရနေလားမင်းစိတ်ရဲ့အတူတူဒီနေ့သမီးဖြစ်နေတာလားမင်းဖြစ်လာတော့သမီးလေးမိန်းမရှိတော့ဘူးလေအားရှိရအောင်ဒီနေ့ဒီနေ့ဒီနေ့
ไม่เอากูมีอะไรกูเลยแต่มีเป็นมาชีเลยสิวะมันดูมันดีเลยสิอันนี้ดีเปล่าที่มีเป็นมาชีเลยสิวะแล้วไม่ดีจูเล่นมาเอาสิอันนี้ต้องมาเลยกูเลยอันนี้ถนัดมาอันนี้ต้องมีเนี่ยยันจูจิมาเปล่าว่าเป็นมาชีเลยสิเปล่าว่ากูอันนี้ถนัดมันจะมาเปล่าเนี่ยแต่ไม่เอากูที่จะสั่งเงินมาเปล่าเนี่ยคุณเป็นผู้ชายใช่ไหมจูเล่นมาชีหรอเปล่าไอ้เจ้าสิบ อังเกอร์ว่าเขามีเต้าหนีบีแต่มีเรื่องอังเกอร์ว่าทิ้งโมนี่ตรงไหนเส้นเดียวแต่มีเรื่องเนี่ยตู้ที่พิชญาลีตู้พิชญาแหล่งตู้ตัวเบาตัวมาว่ารู้กันตู้เลยขาใจแต่มีประตูมีเสาในรายละเอียดตัวไหมแต่มีเนี่ยอังเกอร์เนี่ยเสียใจอยู่เลยตู้น้าเลยเล่นไม่เลยตู้มีโยมาเลยแต่มีอังเกอร์ว่าเมื่อไหร่เนี่ยอังเกอร์ว่าเรามาไม่หัวใจ ผมไม่เหมือนกันแต่มีตัวเองที่ร้องเพลงตามมันไปยามเหมือนกันงานนี้เจ้าเนี่ยแต่มีตัวอีกตัวหนึ่งถ้าเออตัวเชิดแต่มีเดียวเนี่ยอันนี้แต่มีตัวกูจะสานน้าเลยไปอย่างนี้ว่าเลยแต่มีกูเป็นตัวช้างเลยเชิดจับไปอย่างนี้ก็ได้นั่นก็ตัวเส้นกูว่าเนาะจริงหรือไม่จริงเก๋ยิ้มกันไหมตัวอะไรนะ